လင်းစာအဟောင်းနဲ့စာအုပ်အဟောင်းတွေလိုက်ဝယ်တဲ့ကောင်လေးတယောက်ကိုတိုက်ခန်းပေါ်ကအမျိုးသားဟာလှမ်းပြော်ခေါ်လိုက်ပါတယ်။ခေါ်ပြော်မှသူ့ရဲ့သတင်းစာအဟောင်းတွေကိုရောက်ပါတယ်။အဲ့ဒီသတင်းစာအဟောင်းတွေထဲမှာစာအုပ်တစ်အုပ်လည်းပါပါတယ်။အဲ့ဒီကောင်လေးဟာသတင်းစာတွေကိုလည်းချိန်နေအဲ့ဒီစာအုပ်ကလေးကိုလည်းအရန်ကိုသဘောကျပါတယ်။ဒီချိန်မှာအမျိုးသားကဩငါဒီစာအုပ်ကမရောဘူးဒီစာအုပ်ကမှားပြီးပါသွားတာပဲဆိုပြီးတော့အဲ့စာအုပ်ကိုထုတ်လိုက်ပါထုတ်လိုက်တဲ့ချိန်မှာကောင်လေးကအဲ့စာအုပ်လေးရောင်းလိုက်ပါလားအဲ့စာအုပ်လေးဒီမှာထားတယ်ဆိုလို့ရှိရင်လေပုံတက်မှာပဲရှိတယ်ကျွန်တော်ကိုရောင်းပါလို့တက်တက်ခါကပြောပါတယ်ကောင်လေးကလည်းဒီစာအုပ်လေးကိုကြည့်နေပါသူ့ရဲ့မျက်လုံးကဒီစာအုပ်လေးကိုမပါတော့ပါဘူးအဲ့ချိန်မှာအမျိုးသားကဒီစာအုပ်ကမရောဘူးဒီစာအုပ်ကမှားပြီးတော့ထည့်ထားတာပါဆိုပြီးတော့ထည့်ပြလိုက်ပါအဲ့တော့ဒီကောင်လေးကသတင်းစာတွေကိုချိန်နေချိန်ပြီးတော့ပတ်ဆံရှင်းပြီးတော့ထွက်သွားဖို့လုပ်ပါတယ်ဒါပေမဲ့သူဟာတကားနောက်ထပ်ထက်ခောက်ပြီးတော့ခုနကအမျိုးသားကိုသူဟာပြောလိုက်ပါတယ်ကျွန်တော်ကိုခုနကစာအုပ်ကလေးမရောင်းတော့မှကျွန်တော်ကိုခဏလောက်ငားလိုက်ပါလားဆရာရဲ့အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်အရင်ကျေးဇူးတင်မိမှာပဲလို့ပြောလိုက်ပါတယ်အဲ့ဒီစာအုပ်ကဘာအကြောင်းအရာကိုရေးထားတဲ့စာအုပ်လဲဆိုတော့တရားစစ်နဲ့ပတ်သက်တဲ့အကြောင်းအရာတွေရေးထားတဲ့စာအုပ်ဖြစ်ပါတယ်အဲ့တော့ဒီအမျိုးသားဟာဒီကောင်လေးကိုအရင်သဘောကျသွားပြီးတော့မှသူရဲ့အခန်းထဲကိုခေါ်တယ်ခေါ်ပြီးတော့နှစ်ယောက်သားစကားတွေပြောကြတယ်ကောင်လေးမင်းကြည့်ရတာပညာရက်တယောက်ဖြစ်မဲ့ပုံပဲဘာကြောင့်မလို့သတင်းစာအဟောင်းတွေစာအုပ်အဟောင်းတွေလိုက်ဝယ်နေတာလဲလို့မေးလိုက်ပါတယ်ဒီချိန်မှာကောင်လေးဟာသူ့ရဲ့ဘဝကိုစပြီးတော့ပြောပြပါတယ်ကျွန်တော်ရဲ့အဖေဟာပညာတတ်တဲ့လူတယောက်မဟုတ်ပါဘူးကျွန်တော်မှာရှစ်နှစ်သားအရွယ်ညီလေးတယောက်ရှိပါတယ်ကျွန်တော်ရဲ့အမေကလည်းအရှင်မတယောက်ဖြစ်ပါတယ်ကျွန်တော်အထက်တန်းအောင်တဲ့နှစ်မှာပဲကျွန်တော်ရဲ့အဖေဟာဆုံးမသွားခဲ့ပါအဲ့တော့ကျွန်တော်ဟာတက္ကသိုလ်ကိုဆက်တက်ဖို့အတွက်အခွင့်အလမ်းမရှိတော့ပါဘူးကျွန်တော်မိသားစုကိုကျွန်တော်ဟာလှုပ်ကြွေးရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ဟာတင်ယူမှုတွေကိုတောက်ရှောင်လှုပ်ချင်နေတယ်တင်ယူလိမ့်လာမှုတွေကိုမရက်တက်လိုက်ချင်ဘူးအဲ့ဒါကြောင့်မလို့ကျွန်တော်ဟာစာအုပ်အဟောင်းတွေကိုအယောင်းဝယ်လုပ်တယ်ကျွန်တော်ချိုက်တဲ့စာအုပ်တွေဆိုလို့ရှိရင်ကျွန်တော်ဟာဖတ်တယ်ဖတ်ပြီးတော့မှအဲ့ဒီထက်အတိုင်းပဲကျွန်တော်လိုက်ပြီးတော့လေ့ကျင့်မှုတွေလုပ်တယ်အခုဆရာစီကစာအုပ်လေးဟာ electrical နဲ့ပတ်သက်တဲ့စာအုပ်ဖြစ်တဲ့အတွက်ကျွန်တော်အရန်စိတ်ဝင်စားတယ်ဒီစာအုပ်ကလေးကိုကျွန်တော်ငားပါဆိုပြီးတော့ပြောလိုက်ပါအဲ့ဒီချိန်မှာမျိုးသားကမင်းကငါနှင်းရပဲအချိန်ပေးမယ်မင်းတေချာအောင်ဖတ်နိုင်ရလားလို့ပြောလိုက်ပါတယ်ကောင်လေးကကျွန်တော်ဖတ်နိုင်တယ်နှင်းဟာကျွန်တော်တို့ကများတော်များနေသေးတယ်ကျွန်တော်တရက်ထဲအပိသက်ဖတ်နိုင်ပါတယ်ဆိုပြီးတော့ပြောလိုက်ပါတယ်အဲ့တော့ကောင်လေးဟာစာအုပ်ကိုယူပြီးတော့မှအင်ကိုပြန်သွားခဲ့ပါနောက်လအနှင်းငယ်ကြာတဲ့အခါမှာတော့ဒီကောင်လေးစီကနေတည်င်းစကားတစ်ခုရောက်ပါတယ်အဲ့ဒါကဘာလဲဆိုတော့ဒီကောင်လေးဟာ electrical engineer နဲ့ပတ်သက်ပြီးတော့entrance ဝင်ကုန်ဝင်ဖြည့်လိုက်တာသူဟာအောင်မြင်သွားတယ် scholarship လို့ခေါ်တဲ့ပညာတော်သင်စုကိုလည်းရသွားတယ်ဆိုတဲ့သတင်းကြလိုက်ပါတယ်နှစ်အနည်းငယ်ကြာပြီတဲ့ခါမှာတော့ဒီကောင်လေးဟာနာမည်ကျော်ကြားတဲ့ electrical engineer တယောက်ဖြစ်လာပါတော့တယ်ဒီအကြောင်းအရာတွေကနေပြီးတော့ဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့လူဘဝမှာထမ်းပင်ငုတ်တုံနဲ့တူတဲ့လူတွေရှိပါအညွန့်အတက်ဘယ်တော့မှမထွက်တော့တဲ့လူတွေဖြစ်ပါတယ်အဲ့ဒီထမ်းမင်ငုတ်တုံနဲ့တူတဲ့လူတွေဟာဘလို့လူတွေလဲဆိုတော့လေးနာတည်ယူမှုကိုရက်လိုက်တဲ့လူတွေဖြစ်ပါတယ်ငါအသက်ကြီးပြီပဲငါဟာဘာမှလေးလာစရာမလိုတော့ဘူးပဲငါဟာဘွဲရပြီပဲငါဟာထပ်ပြီးတော့လေးလာမှုတွေလုံးစရာမလိုတော့ဘူးပဲဆိုတဲ့လူတွေဒီထမ်းမင်ငုတ်တုံနဲ့တူတဲ့လူတွေဖြစ်ပါတယ်ဒါပေမဲ့လေးနာတည်ယူမှုတွေကိုစက်တိုက်လုံးနေတဲ့လူတွေကတော့အညွန့်နဲ့အတက်နဲ့အမြဲတမ်းကြီးဝါတိုးတက်ဖို့ရှင်နေဖြစ်နေတဲ့လူတွေဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာနေ့စဉ်နဲ့အမျှလိမ့်လာတင်ယူမှုတွေလုပ်ပါတခုတော့ရှိတယ်ကျွန်တော်တို့ကလိမ့်လာတင်ယူမှုတွေလုပ်တဲ့အခါမှာဘာပဲရလဲဆိုတော့ knowledge ပဲရဘူးသူတ္တပဲရပါအဲ့ဒီဘူးသူတ္တတွေကိုတကယ်လက်တွေ့ဘဝမှာအသုံးချမယ်ဆိုလို့ရှိရင်တော့ wisdom လို့ခေါ်တဲ့ဉာဏ်ပညာတွေဖြစ်လာပါတယ်အဲ့တော့ဒီဗီဒီယိုကိုကြည့်နေတဲ့လူငယ်လိမ့်လာတင်ယူပါလိမ့်လာတင်ယူတဲ့အထက်ကရလာတဲ့ဘူးသူတ္တတွေကိုပြန်နေအသုံးချပါကျွန်တော်စီမှာဆိုလို့ရှိရင် Who am I program ရှိပါတယ်အဲ့ဒီ Who am I program နဲ့မှာလူငယ်တွေတော့အသုံးတမ်းမဲ့အကြောင်းအရာတွေကိုကျွန်တော်အများကြီးစူးစိထည့်ပေးထားပါတယ်လူငယ်တော်တော်များများလည်းကျွန်တော်ရဲ့ Who am I program ကိုတက်နေကြပါတယ်စိတ်ဝင်စားတဲ့ဆိုလို့ရှိရင်တော့ကျွန်တော် page share chat box မှာဝယ်ပြီးတော့ပြောပါ admin တွေကနေပြီးတော့စာပြန်ပေးပါလိမ့်မယ်ဒီ video တွေကနေပြီးတော့ကျွန်တော်ရဲ့လူငယ်ဟာအကျိုးတစုံတရာရတယ်ဆိုလို့ရှိရင် comment မှာ yes လို့ရေးပေးပါဒီ video ကိုဆုံးဖြတ်အောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ပုံညာလေးအောင်ပါ